မင်္ဂလာပါခင်ဗျာအပတ်စဉ်တင်ဆက်ပေးနေတဲ့မြစီမ Editorial Talk အစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကနောင်နောင်ပါဒီတစ်ပတ်မှာတော့မြမအရေးအပေါ်တရုတ်ရဲ့ထိတွေ့ဆက်ဆက်နေတဲ့လက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းခန်းစီမံခန့်ခွဲမှု Editor ဦးစိန်ဝင်းနဲ့အတူကျွန်တော်နောင်နောင်တို့ကဆွဲနွဲတင်ဆက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းခင်ဗျာဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဆရာဒီတရုတ်နိုင်ငံဟာဒီငင်းငင်းချမ်းချမ်းနဲ့စီးပွားရေးလှုပ်လို့တဲ့နိုင်ငံတစ်ခုဖြစ်ပေမဲ့မြန်မာစစ်တပ်ရဲ့အာဏာသိမ်းမှုအပေါ်မှာထောက်ခံတဲ့သဘောအစောပိုင်းကာလတွေမှာထုတ်ပြောခဲ့တာရှိပါတယ်။လက်ရှိစစ်အာဏာရှင်စန့်ကျင်တော်လှန်ရေးနှစ်နှစ်ကျော်ကာလကိုရောက်လာတဲ့အခါမှာဒီအစောပိုင်းကာလစစ်အာဏာသိမ်းမှုနဲ့ဒီအစောပိုင်းကာလຫນွေဥတော်လှန်ရေးအပေါ်တရုတ်ရဲ့အမြင်ကအရင်အတိုင်းပဲလားဒါမှမဟုတ်ထူးထူးခြားခြားဘာတွေပြောင်းလဲသွားတာတွေ့ရပါတယ်ခင်ဗျာ။ဆရာဒါနဲ့စပြီးတော့အရင်ဆုံးဆွေးနွေးပေးပါခင်ဗျာ။ကျွန်တော်အမြင်ကတော့တရုတ်ရဲ့သဘောထားကမပြောင်းမှုဗျ။သူကလေဒီသူ့ရဲ့ယင်းနှီးမြုပ်နှံမှုတွေစီးပွားရေးလုပ်ငန်းတွေကိုအဓိကအဲ့ဒီလိုလုပ်ဟိုအဓိကထားတဲ့နေရာမှာဘသူပဲတက်တက်သူကတော့သူအလုပ်ဖြစ်အောင်လုပ်မယ်ဆိုတဲ့မူဝါဒပဲ။အရင်တက်စာရင်ဘာကွာလဲဆိုတော့အရင်တော့ပြောင်းကြကြလုပ်တယ်အခုကတော့သူကတခြားသော stakeholder တွေပါအာတွေ့ဆက်ဆံပြီးတော့ပို့ပြီးတော့ဟိုသူ့ရဲ့လိုရင်းရောက်အောင်ကင်တွယ်တာပဲသူကဒီမိုကရေစီတို့လူခွင့်ရေးတို့ federal တို့ဒါတွေကိုအာယုံစိုက်တာမဟုတ်ဘူးသူ ਨੇ ဘသူကသူ့ရဲ့အကျိုးစီးပွားကိုကာကွယ်ပေးနိုင်မလဲဆိုတဲ့ပုံမှာပဲဆုံးဖြတ်တာပဲဖြစ်တယ်အနာသိမ့်မိတဲ့အချိန်မှာเนาะဟိုကမ္ဘာနိုင်ငံတွေမှာပြင်းပြင်းထန်ထန်ရှုတ်ချတဲ့ဒါမတော်ဘူးမတရားဘူးပေါ့เนาะအဲ့လိုရှုတ်ချတဲ့အချိန်မှာတရုတ်ကမတိကျွချုံပြုတ်ခဲ့တယ်ပြီးရင်စစ်တပ်ကနှိမ်နင်းတာကိုသူကထောက်ခံတဲ့သဘောပြောခဲ့တယ်အဲ့ဒီမှာမှတ်မိပါလိမ့်မယ်เนาะဟိုဒီဆန္ဒပြတဲ့လူတွေမြန်မာပြည်သူတွေတော်တော်များများဒေါသတွေထွက်ပြီးတော့ဒီတချို့ကလိုင်းသားမှာတရုတ်ကြီးဂျီနီမြုပ်နှံမှုဟိုပြစ်မှတ်ထားပြီးတော့ဖျက်ဆီးတာလောက်တာအဲ့ဒီတို့လောက်လာတဲ့နောက်ပိုင်းမှာသူကပြောရလို့ရှိရင်တော့တတိထားကင်တွယ်လာတာပဲမြန်မာပြည်နဲ့ပတ်သက်လို့ရှိရင်เนาะသူမှလည်းအာရှအထူးကိုယ်စားလှယ်ရှိတယ်ပေါ့ဒါမြန်မာပြည်တည်းတော့မဟုတ်ဘူးဒါအာရှတစ်ခုလုံးအဲ့ဒီမှာမြန်မာပြည်ကသူ့ရဲ့အရေးပါနေရာမှာကြာရောက်နေတာဖြစ်တယ်အရေးပါတဲ့နေရာဆိုတာတော့ဒီbed and robot bed bri ဒီမှာအရေးပါတဲ့နေရာတစ်ခုဖြစ်တာအဲ့ဒါနဲ့တခြားသောအာရှမှာသူတို့အငင်းပွားစရာတွေပြဿနာတွေရှိတဲ့ကျွန်းလူတဲ့ကိစ္စတွေပေါ့နော်ဟို dash line ကိစ္စတွေအဲ့ဒါတွေရှိတော့သူကအထူးကိုယ်စားလှယ်ထားပြီးတော့ဖြေရှင်းတာအဲ့ဒီအထူးကိုယ်စားလှယ်ကမြန်မာပြည်အနာသိမ့်ပြီးတဲ့နောက်ပိုင်းမြန်မာပြည်လာတဲ့ဟာဆိုရင်အလုံးပေါင်း၄កောက်ပေါ့ဒုကိုစလဲရတော့သူက၂ယောက်ပြောင်းသွားတယ်ပရမတ်တယောက်ကဆွန်ခေါ်ရှန်ပေါ့နော်သူကလည်းဒီအာနာသိမ့်ပြီးတဲ့နောက်ပိုင်းမှာနှစ်ခါလာတယ်2021ထဲမှာပေါ့နော်ဩဂုတ်လမှတစ်ချိန်မေနိုမာလမှတစ်ချိန်2022မှာဒီဆွန်ခေါ်ရှန်နှုတ်ထွက်ပြီးတော့ဒုကိုစလဲအစ်စ်ခံလိုက်တယ်အဲ့ဒီအစ်စ်တန်ရှိချင်းကလည်းပြောရလို့ရှိရင်နှစ်ခေါက်လာနီးနာပိုင်းဆိုင်ရာပေါ့ပထမအထူးကိုစလဲဆွန်ခေါ်ရှန်လာတဲ့အချိန်မှာဒေါ်ဆန်းစုကြည်နဲ့တွေ့ဖို့ကြိုးစားတယ်မင်းအောင်လည်းကပေးမတွေ့ဘူးเนาะဒါပေမဲ့အခုတက်ရှိချင်းလက်ထက်မှာဒေါ်ဆန်းစုကြည်နဲ့တွေ့ဖို့ပြောသံမကြားရတော့ဘူးအဲ့တော့ကျွန်တော်အသုံးသက်ချက်အရာတော့သူ့ရဲ့စီးပွားရေးလုပ်ငန်းတွေလို့ရရင်လှုပ်လို့ရရင်ဘသူနဲ့မဆိုလှုပ်ပါပဲ NLD ဖြတ်သိမ်းတာမဖြတ်သိမ်းတာဒေါ်ဆန်းစုကြည်ကိုတွေးရတာမတွေးရတာဒေါ်ဆန်းစုကြည်ကမြမနိုင်ငံရေးမှာအရေးပါတယ်လို့သတ်မှတ်တာမသတ်မှတ်တာသူ့အတွက်ကကိစ္စမဟုတ်ဘူးလိုအပ်လို့ရှိရင်သူအဲ့ဓာတွေအကုန်လုံးဖြုတ်ချသွားမှာပဲဆိုတဲ့သဘောပဲဖြစ်ပါတယ်ဒီခု2023 February လဒုတိယသတင်းပတ်မှာဒီတရုတ်အထူးကိုယ်စားလှယ်မြန်မာနိုင်ငံကိုရောက်လာပြီးတော့ဒီမြောက်ပိုင်းအခြေစိုက်တဲ့တိုင်းရင်းသားတပ်ဖွဲ့တွေနဲ့တွေ့ဆုံခဲ့တာကျွန်တော်တို့တွေ့ရပါတယ်ပြီးတော့တစ်ဆက်တည်းမှာပဲအဲ့ဒီခီးစဉ်အတွင်းမှာစစ်ကောင်စီနဲ့မှာတွေ့ဆုံခဲ့တာတွေ့ရပါတယ်ဆိုတော့ဒီတိုင်းရင်းသားတပ်ဖွဲ့တွေနဲ့ရောစစ်ကောင်စီနဲ့မှာလာရောက်တွေ့ဆုံတဲ့
ဒီတရုတ်ကိုယ်စားလှယ်ရဲ့ဒီမြန်မာခီးစဉ်တွေကိုဆရာဘယ်လိုသုံးသပ်ပါတယ်ခင်ဗျာ။အထူးကိုယ်စားလှယ်အစ်စ်ပြောင်းလာပြီးတော့နော်ဟိုဟာတန်ချီတရှိကျင်းလက်ထက်ပေါ့လေအဲ့ဒီဟာလက်ထက်နောက်ပိုင်းမှာအဲ့ဒါနဲ့အဲအဲ့ဒီလက်သူ့ရဲ့လက်ထက်မှာမြောက်ပိုင်းမှာဟာမေးအဖွဲ့နဲ့တွေ့တယ်။ဒါကအထူးကိုယ်စားလှယ်အစ်စ်ဖြစ်လာတဲ့အခါကျတော့သူလုံနေကင်နေတဲ့အဖွဲ့စည်းတွေသူပတ်သက်နေရတဲ့အဖွဲ့စည်းပေါ့ဗျာ။ဒီမြန်မာပြည်နဲ့ဆိုင်တဲ့ဟာမှာဝယ်ဒီမြောက်ပိုင်းမှာဟာမေးကိုတွေ့တဲ့ဟိုမိတ်ဆက်တာမျိုးလည်းဖြစ်တယ်။ဒါပေမဲ့အဲ့ဒီလို့တွေ့တဲ့အချိန်မှာ American Congress ကပြဌာန်းလိုက်တဲ့ NDA ဗော National Defense Authorization အကကွယ်အမျိုးသားကကွယ်အဥပဒေပြဌာန်းပြီးတာ ਨੇ သက်ဆိုင်နေတယ်။အဲ့ဒီအမျိုးသားကကွယ်အဥပဒေ NDA 2023ကိုတရုတ်ကမကျေနပ်တာမကြိုက်ဘူးဆိုတာကိုဟိုပြင်းပြင်းထန်ထန်စကားလုံးတွေတုံပြီးတော့ပြောထားတာရှိတယ်။အဲ့တော့အထူးကိုယ်စားလှယ်အစ်စ်လဲတာတွေကဒါနဲ့လည်းသက်ဆိုင်မယ်ပုံမှန်အားဖြင့်လဲတာလည်းပြုလို့ဒါနဲ့လည်းသက်ဆိုင်မယ်ပို့ပြီးတော့ဒီတရုတ်သမ္မတသူသူသဘောကျတဲ့လူပေါ့သူစိတ်ပူချတဲ့လူပေါ့နော်အစားထိုးပြီးတော့တုံးလာတယ်လို့ကျွန်တော်ကတော့မြင်တယ်။အဲ့တော့ဒီတရုတ်အနေနဲ့ပို့ပြီးတော့တက်တက်ကြွကြွအာသူဟိုလှုပ်ရှားလာတာပေါ့ဗျာအမေရိကန်ကိုတံပြန်ဖို့အတွက်အဲ့ဒီမှာသူကမြောက်ပိုင်းမဟာမိတ်ဖွဲ့ကိုပြောတဲ့ဟာစိတ်ဝင်စားစရာကောင်းတယ်နော်ကျွန်တော်ပြန်သိရတဲ့ဟာပေါ့နောက်မြောက်ပိုင်းမဟာမိတ်ဖွဲ့တွေနဲ့ထိနေနေလှုပ်ဖို့စစ်ကောင်စီနဲ့ဆွေးနွေးဖို့တိုက်တွန်းတာတွေရှိတယ်လို့သိရမြောက်ပိုင်းမဟာမိတ်ဖွဲ့ရဲ့နယ်မြေတွေကိုကြည့်လို့ရှိရင်တရုတ်စီမံကိန်းတွေအချက်ချကြတဲ့နယ်မြေတွေဖြစ်တယ်နော်အဲ့တော့ဒီမြောက်ပိုင်းမဟာမိတ်ဖွဲ့ကိုဒီဥကဥစားပြီးအလေးထားတယ်ဆိုတာတိုက်ဆိုင်မှုတသက်မဟုတ်စီမံကိန်းတွေကိုကြည့်လို့ရှိရင်ကမ်ပိုက်တီထိန်ချုံစီးပွားရေးဆောင်ရှိမယ်မူဆယ်ရွှေလီအေးစီးပွားရေးဆောင်ရှိမယ်ချင်းရွှေရောလင်ချန်းစီးပွားရေးဆောင်ရှိမယ်ရွှေလီမန္တလေးမြကြီးနာအာမန္တလေးအေးမြေထားလန်းရှိမယ်ဝါတလုံးဦးမင်လိုင်ကောင်းစီမံကိန်းရှိမယ်နောက်တရုတ်မြန်မာနယ်စပ်ဖြတ်ကျော်တာအားလိုက်ရှိမယ်မြကြီးနာရှင်နော်စီးပွားရေးပုံအဲ့ဒါတွေလည်းသူကလုပ်ဖို့ရှိမြောက်ပိုင်းမဟာမိတ်တွေ့မယ်မေအောင်လိုင်းနဲ့နေပြီးတော့มาတွေ့မယ်အဲ့တော့ဒီအဖွဲ့တွေကိုလည်းသူဩဇာလွှမ်းမိုးအောင်လှုပ်ထားတယ်စစ်ကောင်စီတပ်ကအခုညီလိုရင်လဲပေးလာနိုင်မဲ့အခြေအနေလို့ပြောလို့ရပါတယ်ဗျအဲဆိုတော့စောစောကဆရာဆွေးနွေးတယ်လို့ပေါ့လေဒီဘာမာအက်ကိုထည့်သွင်းထားတဲ့ NDAA ကိုတရုတ်နိုင်ငံဘက်ကမကျေနပ်ဘူးဆိုတဲ့အခါကျတော့ဒီဘာမာအက်အပေါ်မှာတရုတ်ဘက်ကဘလောက်တောက်စိုးရိမ်မှုတွေရှိနေတာတွေ့ရပါလဲဆရာဒါနဲ့ဆက်ဆက်ပြီးတော့လည်းဆွေးနွေးပေးပါဦးခင်ဗျာ NDA ထွက်လာတဲ့ NDA 2023ပေါ့ဗျာ NDA ကတော့ဒါဟိုနှစ်ပိုင်းကြာလိုက်ကိုသူကအများတန်းထွက်တာဒီ2023မှာထူးခြားတာတွေရှိတယ်အဲ့ဒီ2023 NDA နဲ့ပတ်သက်ပြီးတော့တရုတ်ကဒါပြည်တွင်းရေးနဲ့အကြောက်ကြောက်ကိုတိုက်ရိုက်ထိပါစော်ကားတာကွန်မြူနစ်ပါတီကိုယုံကြည်ပြအောင်လှုပ်တာစတာစတဲ့ပြောတယ်တရုတ်နိုင်ငံအပေါ်ပြင်းထန်တဲ့ဟိုကျန်စာမှုတစ်ခုလို့နိုင်ငံကြီးဝန်ကြီးရနေပြီးတော့ဝန်ကြီးဌာနနေပြီးတော့ statement ထုတ်တာရှိတယ်။အဲ့ဒီ NDA မှာထိုင်ဝမ်အတွက်သူကလိုအပ်လို့ရှိရင်အရေးပေါ်အကူအညီဒေါ်လာ10 billion အမှုရှိတဲ့ဆက်လက်နဲ့ပစ္စည်းတွေကာကွယ်အကူအညီတွေအများဆုံးပေးရမယ်လို့ပါနော်။အဲ့ဒါကိုတရုတ်ကမကျေနပ်မကြိုက်နှစ်သက်ဘူးလို့ယူဆ။သိမကြသေးဘူးဗျ။ American ရဲ့ကျယ်လေးပွင့်ဗိုလ်ချုပ်တယောက်နော်ကျယ်လေးပွင့်ပို့ချုပ်ကြီးတယောက်ပေါ့လေသူကဒီလေတပ်ဘက်ကနေပြီးတော့သူရဲ့ဌာနတွင်းဆိုင်ရာအီးမေးလ်ပေါ့အဲ့ဒါကိုတရင်ဌာနတစ်ခုကနေနိုင်ငံတကာတရင်ဌာနတစ်ခုကနေပြီးတော့ရသွားပြီးတော့ထုတ်ပြန်တဲ့တဲမှာပါပါလဲဆိုတော့အဲ့ဒီပို့ချုပ်မိုက်မီမီဟန်ကပြောတဲ့ထဲမှာတရုတ်နဲ့အမေရိကန်က2025မှာစစ်ဖြစ်နိုင်တယ်လို့ခံမှန်းပြီးတော့ပြောထားတာရှိတယ်ဒါဖြစ်လာနိုင်လားမဖြစ်နိုင်အဲဆိုတာတော့ဟိုပြောရခက်ပါတယ်ဒါပေမဲ့ဘာလို့ပြလဲဆိုတော့အမေရိကန်ဘက်ကစိုးရင်ချက်ကိုပြနေတယ်စီးရေးဆိုင်ရာအဲ့တော့တရုတ်ကလည်းတစ်ဖက်မှာဒီလိုမျိုးဟိုစစ်အတွက်ကိုစိုးရင်နေတဲ့ဟာရှိကောင်းရှိနိုင်တယ်အဲ့တော့နှစ်ဖက်စလုံးကပြင်ဆင်နေကြတာပြန်အမေရိကန်ဘိုဂျိုးရဲ့ပြင်ဆင်မှုတွေမှာဆိုရင်သူ့ရဲ့ဟိုသူတို့နိုင်ငံကိုတရုတ်က
drone တွေပေါ့နော်ဟိုဟိုပြပန်းခတ်မြပြန်လာပြီးတော့အုပ်စုလိုက်ရာနဲ့ခြေပြီးပြန်လာအဲ့ဒီဟာမျိုးတွေမဖြစ်နိုင်အောင်ကာကွယ်ဖို့အတွက်သူ့ရဲ့တပ်ကိုဟိုဥပဒေအရာကိုအစဉ်သင့်ဖြစ်နေဖို့ပေါ့နော်အလင်းလင်းမြန်မြန်တုံ့ပြန်နိုင်မှုဆိုတဲ့ဟာမျိုးပြင်ထားတဲ့စိုးရိမ်ချက်တွေတွေ့ရနောက်တစ်ခုက NUG အစိုးရဟာနေဦးတော်လှန်ရေးမှာတစ်ဖက်ကစစ်မျက်နှာဖွင့်ပြီးတိုက်နေသလိုတစ်ဖက်မှာလည်းတန်တမန်ဆက်ဆံရေးကိုအလေးပေးကြိုးပမ်းနေတာကျွန်တော်တို့တွေ့ရပါတယ်။မကြသေးခင်ကလည်းအမေရိကန်နိုင်ငံမှာ NUG ရုံးခန်းတရဝင်ဖွင့်လှစ်နိုင်ခဲ့တာကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ဆရာဒီမေးချင်တာကဒီ NUG အနေနဲ့တရုတ်နိုင်ငံကိုရောတန်တမန်နီးလဲအရာမချင်းကပ်သင့်ဘူးလားဆရာဘယ်လိုသုံးသပ်ပါလဲခင်ဗျာ။အန်ယူဂျီကတရုတ်နိုင်ငံကိုတန်တမန်ရေးရာရာချင်းကပ်တာပေါ့အန်ယူဂျီရဲ့ position ကဟိုတော်တော်ခက်ပြီးတော့လောက်ရတဲ့အနေထားလို့ကျွန်တော်မြင်တယ်။သူကလူထုထောက်ခံမှုရှိတယ်။ဒါပေမဲ့အရေးမြင့်ပိုင်းဆိုင်ရာအရာရုံးကန်ရတာ။တရုတ်နဲ့မြန်မာဒီမြန်မာအင်အားစုတွေရဲ့ဆက်ဆံရေးကသုံးဝင်နိုင်ချစ်ပြ။မင်းအောင်လှိုင်ကလည်းတရုတ်ကိုသူ့ဘက်ပါနေအောင်စွဲတယ်။အန်ယူဂျီကလည်းသူ့ဘက်ပါနေအောင်ဆွဲတယ်။မင်းအောင်လှိုင်ရောအန်ယူဂျီရောတရုတ်ကိုလုနေရတဲ့အဖြစ်ဖြစ်တရုတ်ကလည်းမျက်နှာများတယ်ဗျ။ဒါဘာကြောင့်ပြောရလဲဆိုရင်တော့ဒီနှစ်တရုတ်နှစ်သိက္ကူတုန်းကရန်ကုန်မြို့မှာရန်ကုန်မြို့ကအမျိုးသားအားကစားပြိုင်ပွဲရုံမှာလုပ်တဲ့တရုတ်နှစ်သိက္ကူပွဲတော့မင်းအောင်လှိုင်ကိုယ်တိုင်တက်တယ်။အရင်တော့ကဒီဒါကရန်ကုန်တိုင်းဝန်ကြီးချုပ်ဟိုဦးဖြုတ်မင်းနိုင်မဲ့တက်တဲ့ဟာအစင်သူကသူကိုယ်တိုင်တက်ပြီးတော့ဖားတာပေါ့ဗျာ။ဒါသူအလေးထားပါတယ်ပေါ့တရုတ်ကမြန်မာအတွက်အရေးကြီးတဲ့အင်းနီးချင်းကောင်းဖြစ်တယ်ဆိုပြီးနောက်အန်ယူဂျီနိုင်ငံသားဝန်ကြီးဖြစ်တဲ့ဒေါ်စင်မောင်ကလည်းတရုတ်ကဒီကုလသမဂ္ဂမှာဂျာန်ဟိုကပေါ့ယက်တီပေးတဲ့အတွက်ယက်တီပေးတဲ့ဆိုတာဗီတိုမတုံးတာပေါ့ဗျာနော်ဗီတိုမတုံးတဲ့အတွက်မြန်မာပြည်သူတွေအေးကိုစားကျေးဇူးတင်တယ်ဆိုပြီးတော့ပြောရတာရှိတယုတ်ကစစ်ကောင်စီဘက်ကိုတော့အပြည့်ရတ္တိပေးလာအဲ့လိုတော့လည်းမဟုတ်ဘူးเนาะသူကဒီစစ်ကောင်စီဘောကြလာမဲ့ပြင်းထန်တဲ့ဟိုဆန်ရှင်တွေမဖြစ်အောင်ပေါ့ဗျာအရန်ပြင်းထန်တဲ့ဆန်ရှင်တွေမဖြစ်အောင်သူကကာပေးနေတယ်ဒါပေမဲ့မြန်မာပြည်နဲ့ပတ်သက်လို့ဒီကုလသမဂ္ဂလုံခြုံရေးကောင်စီအထွေထွေညီလာခံနေမှာဆုံးဖြတ်ချက်မကြအောင်တော့ကာပေးတာမရှိဘူးတရုတ်ကဒီစစ်ကောင်စီနဲ့ဒါရဆွေးနွေးတယ်မြန်အောင်လည်းဒါရဆွေးနွေးတယ်တရုတ်ဟိုမြောက်ပိုင်းမဟာမိတ်တွေနဲ့ဆွေးနွေးတာတွေရှိတယ်အန်ယူဂျီဒီဘက်ကိုတော့သူကတရုတ်ရဲ့စီးပွားရေးလုပ်ငန်းတွေမတိုက်ခိုက်ဖို့မြန်မာဒီရန်ကုန်ကမြန်မာ sorry မြန်မာနိုင်ငံဆိုင်ရာတန်ယုံကနေပြီးတော့ဆက်သွယ်ဆွေးနွေးတာတွေရှိမြန်မာဒီလူထုဘက်ကပေါ့လူထုထောက်ခံနဲ့ထောက်ခံမှုဟိုရတဲ့အစိုးရတရက်အနေနဲ့လူထုထောက်ခံမှုရတဲ့သူအနေနဲ့ဒေါ်အောင်ဆန်းစုကြည်ကိုလွတ်ပေးပြီးတော့ဆွေးနွေးဖို့ဆိုတဲ့ဟာတွေနော်။ Now အာဆီယံရဲ့ပုံသဘောတူညီချက်၅ချက်ဒီဒါဒီမှာတော့သွားပြီးတော့တူထားတာရှိတယ်။အန်ယူဂျီဘက်ကလည်းအန်ယူဂျီဘက်ကတော့နောက်ဆုံးဘယ်လိုယူရလဲဆိုတော့ဒိုးဘက်ကိုလက်နက်တွေအကူအညီတွေမပေးရင်နေစစ်ကောင်စီဘက်ကိုလည်းလက်နက်တွေအကူအညီတွေမရောင်းမဲနဲ့ neutral position ပေါ့ဂျားနေတဲ့အနေထားနေပါဆိုတာတော့ပဲထားထားတဲ့အနေထားဖြစ်တယ်။ဒါပေမဲ့တရုတ်ကတရုတ်ကသူ့ရဲ့စီမံကိန်းလုပ်ငန်းတွေနဲ့ရှင်လာလို့ရှိရင်အဲ့ဒါတွေကိုလည်းနောက်ရွှေ့သွားလာနိုင်တဲ့အနေထားဖြစ်လာနိုင်တဲ့အခြေအနေတွေရှိတယ်လို့ကျွန်တော်ကတော့သုံးသပ်ပါတယ်။ဟုတ်ကဲ့ဆရာကျေးဇူးအထူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျေးဇူးပါခင်ဗျာ။ဒါကတော့အာနာသိန်းခံထားရတဲ့မြန်မာနိုင်ငံအပေါ်တရုတ်ရဲ့ထိတွေ့ဆက်ဆံနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဥစိန်ဝင်းနဲ့အတူဆွေးနွေးမှုကိုနားဆင်ခဲ့ကြတာဖြစ်ပါတယ်။ဒီတစ်ပတ်ရဲ့မြစည်းမ Editorial Talk အစီအစဉ်ကတော့ဒီလောက်ပါပဲ။ဒီအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့တိုင်းမှာတင်ဆက်ပေးနေတာဖြစ်လို့စောင့်မျှော်နားဆင်နိုင်ပါတယ်ခင်ဗျာ။ကျွန်တော်နောင်နောင်ပါ